မွန်ပြည်နယ်မှာခီးသွွားလုပ်ငန်းလုပ်မှုအတွက်အကောင်းဆုံးနေရာဟာကြံ့မျိုးမြို့နယ်ဖြစ်ပြီးခီးသွွားလုပ်ငန်းကနေစီးပွားရေးအခွင့်အလမ်းတစ်ခုအဖြစ်ဆောင်ရွက်လို့ရတယ်လို့မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးစံကပြောလိုက်ပါတယ်။ဒီဇင်ဘာ22ရက်နေ့ကကြံ့မျိုးမြို့နယ်မှာကျင်းပပြုလုပ်တဲ့စီဟောင်းညင်ကျေးမှုနဲ့သဘောအပေါင်းအကျင့်ထိန်းသိမ်းမှုဆိုင်ရာလိလဆန်းစစ်ခြင်းသုတေသနစာတမ်းဖတ်ပွဲမှာပြောကြားခဲ့တာပါ။ဒီလိုဆန်းနေတဲ့ဆီတဲ့နောက်ဆုံးတခြားမှမရှိနေတာ။ဒီထုံးကြောက်တာကနေဒီလိုတွေထွက်တာ။ဒီလိုတန်ဆက်တာကိုပဲမမြင်ဘူးတဲ့လူတွေဓမ္မပြမအများကြီးရှိတာလေကဘာဝနဲ့အများကြီးဒီရှုခင်းလေးတစ်ခုကိုရှင်းဖို့အတွက်ပဲဒါရရလာဆိုလို့ရှိရင်လည်းဆက်ပြီးရောမြို့မှာရှင်းွားရဲ့ဘက်ကနေနည်းနည်းဆောင်ရွက်လို့ရဒီကနေ့စပြီးတော့ကျွန်တော်တို့ကဒီမြို့နယ်မှာရှိတဲ့ဘာဘာဝရှင်တွေကိုထိန်းသိမ်းသစားနဲ့သစားတုံးသက်ထုံးတာဘာလို့ဒီလိုမကြည့်ခအောင်တိုးတက်ထုံးကားမှုနဲ့သဘောပေါက်ကြည့်မကြည့်ခအောင်ထိဆပြီးတော့ညကြည့်ညပြီးတော့ကျွန်တော်တို့လောက်ကတည်းကဆိုလို့ရှိရင်ကြံ့ရုံမျိုးနဲ့ကသိမကြဘူးလားအခုချိန်မှာတော့ဝန်ကြီးနယ်ရဲ့အစည်းအဝေးမျိုးနဲ့ဖြစ်နေတဲ့သိမကြဘူးလားတိုးတက်ဆိုမျိုးနဲ့ဖြစ်လာပါတော့ရှင်းအောင်ယဉ်ကျေးမှုနဲ့သဘောအပေါင်းအကျင့်ထိသိမ်းမှုဆိုင်ရာလိလဆန်းစစ်ခြင်းသုတေသနစာတမ်းဖတ်ပွဲမှာတော့စာတမ်း၉ဆောင်ဖတ်ကြားခဲ့ပြီးအဲ့ဒီသုတေသနစာတမ်းကနေတဆင်ကြဲ့မြော်မြို့နယ်ရဲ့ခီးသွွားလုပ်ငန်းတွေအတွက်အထောက်အပံ့ကောင်းဖြစ်မှာလို့ဝန်ကြီးနယ်လွတ်တော်ဒုဥက္ကဋ္ဌဒေါက်တာအောင်နိုင်ဦးကအခုလိုပဲပြောပါတယ်ခီးသွွားလုပ်ငန်းဖြစ်ဖြစ်ဒါမှမဟုတ်ရင်တခြားဒီတရံစာသဟိုထောက်ယူသုံးစွဲရေးနော်စီမံကိန်းနေဟိုတခြားလုပ်ငန်းကြီးတွေလုပ်တဲ့ခါကျတော့ဒါတွေသတိထားမိဖို့စင်ကျင်နားလေတဘောနောက်ပြီးတော့သတိပြုပြီးတော့เนาะဟိုဘယ်လိုပြောမလဲဆုံးဖြတ်တဲ့နေရာမှာအမှားရင်းအသိဆောင်မဖြစ်ဆိုတော့အခုဆိုလို့ရှိရင်ဒါသိတဲ့တိုင်းစောစောကဆရာမတယောက်ကဖပောင်းကူကိစ္စကိုသူအကျယ်ပွင့်ပြောသွားဖပောင်းကူကကျွန်တော်တို့တာမန်လူလူဆိုရင်လည်းဒါလောက်စိနားမလဲသူသူပြောတဲ့ဒီ technician term အရာပေါ့เนาะသူတို့ရဲ့ဒီ academic term အရာဆိုရင်အများကြီးတန်ဖိုးရှိတာသိခြင်းအားဖြင့်နောက်ချိန်နောက်တစ်ချိန်မှာဒါကြီးကိုကျွန်တော်တို့ကခွဲကြစိတ်ပြပြီးဟိုလိုလုပ်မယ်ဒီလိုလုပ်မယ်ဆိုလို့ရှိရင်ဒါစဉ်းစားဆင်ခြင်လို့ရပြီအဲ့တော့အဆုံးဖြတ်ပေးရမယ့်ဒီ policy maker တွေအတွက်လဲ reference လုပ်เสียကိုးကားမှီညမ်းเสียevidence ဖြစ်လာနိုင်တယ်တသက်အထောက်အထားတစ်ခုဖြစ်လာနိုင်လိမ့်မယ်ဒါကြောင့်မို့ကျွန်တော်ပြောချင်တာကတော့ဒီစာရန်နေဒီသုတေသနလုပ်ငန်းအားသစဉ်ကျွန်တော်တို့အစိုးရအဖွဲ့ဖြစ်စေပြည်သူလူထုအတွက်ဖြစ်စေတခြားနိုင်ငံတကာအတွက်ဖြစ်စေကျွန်တော်တို့ရဲ့အထိမ်းအမှတ်ကျွန်တော်တို့ရဲ့ identity ကျွန်တော်တို့ရဲ့တန်ဖိုးရှိမှုကျွန်တော်တို့ရဲ့ရှိနေတဲ့ရေခမ်းမြေခမ်းရဲ့သဘောတဘာဝကိုကောင်းကောင်းနားလည်ခြင်းအားဖြင့်စီမံခန့်ခွဲတဲ့နေရာမှာကောင်းကောင်းအသုံးချလို့ရလိမ့်မယ်လို့ဒါကျွန်တော်ယူဆဒါအပြင်မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးစံကကြက်မြော်မြို့မှာအထက်အမြင့်ကူတရားအသစ်တစ်စင်းကိုတည်ဆောက်လက်ရှိပြီးအဲ့ဒီတရားပြီးသွားရင်တော့ဒေသခံတွေရဲ့စီးပွားရေးလုပ်ငန်းတွေအဆင်ပြေလာမှာလို့ဆိုပါတယ်ဒေသခံများအနေနဲ့ပို့ပြီးတော့အလုပ်ကအခွင့်အရေးတွေရရှိလာကြမှာဖြစ်ပါတယ်။ဒီကအဖြစ်ကတော့စိုက်ပျိုးရေးဌာနမှာပုံမတိုးတက်လာတဲ့ဒီပညာကိုသုံးချပြီးတော့ပုံမတိုးတက်လာတဲ့ဒီပညာစိုက်ပျိုးရေးနဲ့ပတ်သက်တဲ့ဆောင်ရွက်ချက်တွေကတကယ်ကဆောင်ရွက်ချက်လို့ဆိုလို့ရှိရင်ကြာပြီးတော့မြို့နယ်ကဘုံကြီးနဲ့အပါဝင်ပမာပြည်တတိလုံးအတွက်စံပြမျိုးနဲ့ဖြစ်လာတာသိမကြတော့ဘူးလို့ကျွန်တော်ဆက်မွန်ပြည်နယ်မှာတောင်းညင်မြောင်ပြုလုပ်တဲ့ဒီသုတေသနစာတမ်းဖတ်ပွဲဟာပြည်သူတွေကိုအသိပညာပေးဖို့ခီးသွွားလုပ်ငန်းဖွံ့ဖြိုးဖို့နဲ့ယဉ်ကျေးမှုအမွေအနှစ်ကာကွယ်ထိန်းသိမ်းဖို့အတွက်ရည်ရွယ်ပြီးကျင်းပတာဖြစ်တယ်လို့သိရပါဗျာ